အလုံးမဲ့မင်္ဂလာပါရှင်။ဒီနေ့မှာကျမတို့ဆွေးနွေးသွားမယ့်အကြောင်းအရာလေးရဲ့ခေါင်းစဉ်ကတော့လူတည်သောအခါဘာဖြစ်မလဲဆိုတဲ့ခေါင်းစဉ်လေးနဲ့ကျမတို့ဆွေးနွေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့မှာကျမတို့ဆွေးနွေးသွားမယ့်အကြောင်းအရာနဲ့ပတ်သက်ပြီးအနည်းငယ်ဆရာအနေနဲ့ပဏာမပြောကြားပေးပါအောင်ရှင်။ဟုတ်ကဲ့။သခင်ယေရှုတဖန်ပြန်ကြွလာမယ်။ကြွလာရုံမကဘဲနဲ့ကြွလာတဲ့အခါမှာတေပြီးသားယုံကြည်တော်သူများကိုသူ့အနေနဲ့တင်းချိုင်းကနေပြန်လည်ပြီးနှုတ်ထမယ်ချိန်ရောက်လာမယ်ဒါမကပဲနဲ့အသက်ရှင်ပြီးခရစ်တော်ကိုယုံကြည်တဲ့ဖြောင့်မတ်သူတော်သူများအနေနဲ့လည်းသခင်ယေရှုအနေနဲ့ဒီမတည်နိုင်တဲ့အဖြစ်ကိုပြောင်းလဲပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်သခင်ယေရှုတော်ဒီတေပြီးပြန်ထမြောက်တဲ့ယုံကြည်သူအသက်ရှင်တဲ့ယုံကြည်သူဖြောင့်မတ်တော်သူအားလုံးကိုသာဝရအသက်ရှင်ခွင့်ပေးမှာဖြစ်ပါတယ်။ဒီအကြောင်းကိုကျွန်တော်တို့စဉ်းစားတဲ့အခါမှာလူသေးဟာဒေဟာဘာဖြစ်မလဲဆိုတဲ့မေးခွန်းပေါ်လာတယ်။အဲ့ဒါကြောင့်ဒီနေ့မှာကျွန်တော်အနေနဲ့တော့လူသေးတဲ့အခါမှာဘယ်လိုအခြေအနေရှိသလဲ။ခန္ဓာပဲတည်ပြီးတော့မတည်တဲ့ခန္ဓာနဲ့မတည်ပြီးတဲ့ဝိညာဉ်တတ်တတ်ရှိသလားဆိုတာကိုကျွန်တော်အနေနဲ့ဖခင်ရဲ့နှုတ်ကပတ်အားဖြင့်လေ့လာရအောင်ဟုတ်ကဲ့ပါရှင်အဲ့လိုဆိုတော့ပေါ့နော်ဟိုတည်ခြင်းနဲ့ပတ်သက်ပြီးတော့ပေါ့တမချန်းစာမှာပေါ့နော်ကျွန်တော်တို့အတွက်စိတ်ချရစရာဘယ်လိုပြောမလဲခွန်အားရစရာဂတိတော်တွေပေးထားခဲ့တာရောရှိပါသလားဆရာကျွန်တော်ကောရိန္သုပထမဆောင်ခန်း15ငွေ20နဲ့မှာကြည်လိုက်တဲ့အခါမှာလူအပေါင်းဟာအာဒံအားဖြင့်တည်ခြင်းတို့ရောက်တယ်ဒါပေမဲ့ဝမ်းသာစရာတော့ခရစ်တော်ကိုယုံကြည်တဲ့လူအားလုံးဟာအသက်ပြန်ရှင်မယ်ဆိုတာကျွန်တော်တို့အတွက်အင်မတန်မှဝမ်းသာစရာတည်ရင်ဖြစ်တယ်။ကိုရိန္သုဩဝါဒစာပထမဆောင်ခန်း15ငယ်20နဲ့မှာရှင်ပေါလုအနေနဲ့ဤကဲ့သို့ရေးသားထားပါတယ်။ဟုတ်ကဲ့ပါရှင်။ကျွန်တော်တို့လူသားရဲ့ဘဝအကြောင်းပေါ့နော်။ဓမ္မကျမ်းစာရောမြတ်မှာရောဘယ်လိုဖော်ပြထားပါသေးလဲရှင်။ယောဘ45:18မှာကြည့်လိုက်တဲ့အခါမှာလူဆိုတာဖခင်သခင်ရှင်မှာဖြောင့်မတ်တယ်လို့မရှိဘူး။လူဆိုတာတန့်ရှင်းသောသူမရှိဘူးလူအလုံးဟာအပြစ်နဲ့ပြည့်ဝတယ်ဆိုတာတွေ့ရဒါဆိုရင်ဒီတည်ခြင်းရနေရောဆရာကင်းလွတ်နိုင်တဲ့သူရှိနိုင်လားဆရာကျွန်တော်တိမောသေဩဝါဒစာပထမဆောင်ခန်း6ငယ်56ကိုဖတ်လိုက်တဲ့အခါမှာတည်ခြင်းနဲ့ကင်းလွတ်တာဖရားပဲရှိတယ်ဆိုတာတွေ့ရနော်မရဏနဲ့ကင်းလွတ်တယ်ဘယ်သူမှမမြင်နိုင်ဘူးဘယ်သူမှမချင်းကပ်နိုင်ဘူးဘုံနဲ့တကိုးနဲ့ပြည့်စုံတဲ့မတည်နိုင်တဲ့ရှင်ဘုရင်များရဲ့ရှင်ဘုရင်ဖရာအားလုံးရဲ့ဖရာဖြစ်တဲ့သာဝရဖရာတာလင်လောကမှာမတည်နိုင်ဘဲနဲ့လူအားလုံးဟာတည်နိုင်တဲ့တည်မျိုးဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အဲ့ဒါဆိုတရားတည်ချင်းချောင်းပြောတဲ့ခါကြပါတော့ဒီဝိညာဉ်နေနဲ့ပတ်သက်ပြီးတော့တမန်ကျမ်းစာမှာဘယ်လိုမျိုးတုံ့တင်ထားတာရှိပါသေးလဲရှင်။ဣဇကခိုင်းဆက်ရှင်ငယ်လေးမှာဝိညာဉ်အားလုံးကိုငါပိုင်တယ်အဘရဲ့ဝိညာဉ်ကိုပိုင်တယ်လို့တားရဲ့ဝိညာဉ်ကိုငါပိုင်တယ်တဲ့ပြစ်မှားတဲ့ဝိညာဉ်ဟာတည်ရမယ်ဟုတ်ကဲ့ပါဘုရားသခင်ကပေါ့နော်လူကိုရောဘယ်လိုမျိုးပြုလုပ်ထားတယ်လဲဆရာကဘာဦးချန်းခိုင်းနဲ့ငယ်ခုနှစ်ကြည့်လိုက်တဲ့ကမှာဘုရားကလူကိုဖန်ဆင်းတဲ့ခါမှာခန္ဓာတစ်ခုဖန်ဆင်းပြီးတော့ဝိညာဉ်တစ်ခုတတ်တတ်အဲ့လိုဖန်ဆင်းတာမဟုတ်ဘဲနဲ့ဒီရှင်အဖြစ်ခန္ဓာကိုဖန်ဆင်းပြီးမှဇီဝအသက်ဆိုတဲ့အောက်ဆီဂျင်ကိုသူ့ရဲ့နှာခေါင်းထဲမှာသွင်းတယ်ဆိုတာတွေ့ရတယ်အဲ့အတွက်ကြောင့်လူဆိုတာတော့ဒီမြေမုန့်နဲ့လှုပ်ထားတဲ့ခန္ဓာအပေါင်းတော့ဇီဝအသက်ဖြစ်တဲ့အောက်ဆီဂျင်ဒီနှခုပေါင်းလိုက်တဲ့ခါမှာအင်္ဂလိပ်လို living soul တော့အသက်ရှင်သောဝိညာဉ်ဖြစ်ပေါ်လာတယ်ဒါပေမဲ့အသက်ရှင်သောဝိညာဉ်ဆိုတာလူကိုပြောတာဖြစ်တယ်အသက်ရှင်သောဝိညာဉ်ဆိုတာခန္ဓာတတ္တဝိညာဉ်တတ္တမရှိလောကမှာလူတွေတော်တော်များများမှားတာလူကို dualism ခန္ဓာတတ္တဝိညာဉ်တတ္တရှိတယ်လို့ထင်တယ်ဒါပေမဲ့ဒါဟာကျမ်းစာရဲ့ယုံကြည်ခြင်းမဟုတ်ဘဲနဲ့ကျွန်တော်ရှေးရှေးတုန်းကအီဂျစ်ကနေဘာဘီလုန်ကနေဂရိကမေဒိုပါရှားကနေဘီဂရိကယောမစသည်ဖြင့်ဒီဖျားမရှိတဲ့ဖျားမယုံကြည်တဲ့လူတွေရဲ့ယုံကြည်ချက်ဟာတဖြည်းဖြည်းစင်းသက်လာပြီးတော့ကျွန်တော်တို့ရဲ့အဖိုးအဖွာနတ်ဆိုးတွေရဲ့နတ်စားတွေရဲ့ယုံကြည်ချက်ကိုကျွန်တော်တို့
ခရိယာမြတ်အနေနဲ့ဒီကျမ်းစာရဲ့ယုံကြည်ချက်ထင်ပြီးတော့ဒွါလစ်စင် ခန္ဓာနဲ့ဝိညာဉ်နှစ်ခုပေါင်းမှလူအဲ့လိုပေါ်ပြဒါပေမဲ့ကျမ်းစာထဲမှာတိတိကျကျဖတ်လိုက်တဲ့အခါမှာတော့ဒီဖျားအနေနဲ့ခန္ဓာထဲမှာနှာခေါင်းထဲမှာဝိညာဉ်တစ်လုံးကိုထည့်တာမဟုတ်ဘဲနဲ့ဇီဝအသက်လို့ခေါ်တဲ့အောက်ဆီဂျင်ကိုထည့်တာဖြစ်တယ်ဆိုတာကျွန်တော်တို့ရှင်းရှင်းလေးပေါ်ပြထားတွေ့ရပါတယ်ဟုတ်ကဲ့ပါရှင်ဒါဆိုရင်လူတာပေါ့နော်တည်တဲ့အခါရောဘာဖြစ်လဲဆ
ဖျားစီမှာတွားတယ်လို့ပြောတယ်ဒီအခါမှာကျွန်တော်ကိုယ်ကိုယ်ရဲ့ဖျားဟာ bone တကိ ု ਨੇ ပြေဝတဲ့ထားဝရဖျားဖြစ်ပြီးတော့ english လို omnipresence လို့ ခေါ်တယ် နေရာတိုင်းမှာရှိတယ်เนาะကျွန်တော်တို့အာတည်တဲ့ခါမှာကျွန်တော်တို့ရဲ့အသက်ဝိညာဉ် oxygen ထွက်သွားပြီးတော့ကောင်းကင်ကိုတက်သွားတာပြောတာမဟုတ်ဘူးကျွန်တော်တို့နှာခေါင်းပေါက်ထဲကထွက်လိုက်တာနဲ့ अतः मशहूरा ने खाना दे दो अभी तेरे खामा चनोरो शूरे अतः का खाना ठे मनेलो मजा रे खामा चनोरो ये खाना अभी याव रे खामा प्यार हाँ ने आदाय मशीरे omniscient omnipresent प्यार पे डर जाओ यो यो सगाने बियो में सुन चनोरो तेरे खामा चनोरो खाना हम ये जी पे डे चनोरो शूशाई ले ले हाँ ले ठे मजा उतारे दागु လူကနေထွက်သွားတဲ့ဝိညာဉ်တခြားတနေရာတွေရောက်သွားတာမျိုးပေါ့နော်ဒါမှမဟုတ်ဘလူပုံစံမျိုးဖြစ်သွားနိုင်တယ်ပေါ့နော်ကျွန်တော်ခုနရှင်းပြထားသလိုပဲယောဘခိုင်း29ငယ်3မှာရှိတဲ့အခါမှာငါအသက်ရှင်လျက်ငါဤနှာခေါင်း၌ဖျားသခင်ပေးတော်မူသောအသက်တည်တမြတ်ကာလပတ်လုံးလို့ပြောထားတယ်အဲ့တော့ကြောင့်ကျွန်တော်အသက်ဆိုတာကျွန်တော်နှာခေါင်းမှာရှိတဲ့ရှူတဲ့ထွက်တဲ့ဝင်တဲ့အောက်ဆီဂျင်ဖြစ
ာတည်သွားတယ်အဲ့အတွက်ကြောင့်လူဟာကျွန်တော်အသက်ရှင်တဲ့အခါမှာဝိညာဉ်တစ်လုံးကိုအထဲကိုရှုသွင်းလိုက်ဝိညာဉ်တစ်လုံးအထဲကိုကျွန်တော်အနေနဲ့ရှုထုတ်လိုက်မဟုတ်ပဲနဲ့ကျွန်တော်ခန္ဓာနဲ့အောက်ဆီဂျင်ပေါင်းတဲ့အခါမှာကျွန်တော်ရှင်တယ်ကျွန်တော်ခန္ဓာထဲမှာအောက်ဆီဂျင်ထွက်တဲ့အခါမှာကျွန်တော်တည်တာဖြစ်ပါတယ်အဲ့ဒါဆိုရလူတည်ပြီးတော့နောက်ရောသိနိုင်သေးလားတချို့ကတည်တဲ့လူနဲ့ပြန်စကားပြောတာတော့အဲ့လိုမျိုးကြားဘူးတယ်ပေါ့နော်အဲ့လိုဆိုတော့လူတည်ပြီးနောက်ရောကျွန်တော်တို့တည်တဲ့သူကသိနိုင်သေးလားအဲ့ဒါလေးလက်ရှင်းပြပေးပါဦးကျွန်တော်စာလန်146ငယ်လေးမှာပြောလဲဆိုတော့လူဟာတည်တဲ့ခါမှာခန္ဓာမြေကိုပြန်သွားတယ်တဲ့အဲ့ဒီနေ့ချင်းမှာဘယ်သူ့ရဲ့အကြံစီပြည့်စည်တယ်ဆိုတာဖခင်ရဲ့နှုတ်ကပတ်အားတိတိကျကျပြောထားတချို့အနေနဲ့ခန္ဓာတည်ပြီးတော့အာဝိညာဉ်ကောင်းကင်ရောက်သွားပြီးတော့ဝမ်းသာတယ်အာပြဟံရင်ခွေမှာဝမ်းသာတယ်အာကျွန်တော်တို့မြေပေါ်မှာသူ့ရဲ့မိသားစုတွေငိုနေတာကိုကြည့်ပြီးတော့သူကတနာတယ်လို့ပြောကြတယ်ဟောကြတယ်နားထောင်လို့တော့တော်တော်ကောင်းတယ်ဒါပေမဲ့ဖခင်ရဲ့နှုတ်ကပတ်တော်ကဒီလိုမပြောဘူးဒါကခလေးကိုနော်ခလေးကိုဘယ်လိုပြောမလဲချော့တယ်လို့မျိုးကျန်းစာမဖတ်တယ်လို့ကျန်းစာမသိတယ်လို့အတွက်တော့နားထောင်လို့တော်တော်ကောင်းတယ်နော်အားပေးစကားတော့ဖြစ်တယ်ဒါပေမဲ့နှုတ်ကပတ်တော်ကတော့တေရာနဲ့ဝမ်းလဲမနေတတ်ဘူးဝမ်းလဲမတာတတ်ဘူးအကျံစီအားလုံးပြည့်စည်သွားပြီလို့ပြောတယ်ဟုတ်ကဲ့ပါရှင်အဲ့ဆိုပေါ့နော်အဲ့ဒီအသက်ရှင်တဲ့သူနဲ့တည်သွားတဲ့သူကရောအဆက်အသွယ်ပြုတ်နိုင်ပါအောင်မလားဆရာကျွန်တော်ဒေသနာကိုအငယ်၅၆မှာဗာပြောလဲဆိုတော့ကျွန်တော်အသက်ရှင်တဲ့လူကကိုတည်ရမယ်ဆိုတော့သိတယ်ဒါပေမဲ့တည်တဲ့ကျွန်တော်အမေအဖေကျွန်တော်ချစ်တဲ့ဇနီးတွေချစ်တဲ့ခင်ပွန်းတွေကျွန်တော်ဘယ်လောက်ပဲငိုငိုဟောဘယ်လောက်ပဲဝမ်းနေနေသူတို့အနေနဲ့ဘာမှမသိတော့ဘူးတော့ကျွန်တော်သူတို့ကိုချစ်တယ်ဆိုတာလည်းမသိတော့ဘူးမုန်းတယ်ဆိုတာလည်းမသိတော့ဘူးနေအောင်မှာเนาะသူ့ရဲ့သားတွေဘာဖြစ်မလဲသူ့ရဲ့သမီးတွေဘယ်လိုဖြစ်မလဲဆိုတာဘာမှမသိတော့ဘူးအသက်ရှင်တယ်လို့ပဲသိတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရတယ်စာလံ135ငွေ18မှာဘာပြောလဲဆိုတော့တေလွင်တဲ့လူဟာငိမ့်ရာထဲမှာစင်းသက်တဲ့အတွက်ကြောင့်ကျွန်တော်တေပြီးတဲ့လူဟာဖခင်ကိုမချီးမနိုင်တော့ဘူးဆိုတာတွေ့ရအကယ်၍ဒါကောင်းကင်ကိုရောက်သွားဆိုရင်တနေ့လုံးဖခင်ကိုချီးမွမ်းမှာဒါပေမဲ့
ဒုက္ခပတ်တော်တေရလူဖရာကိုမချီမွန်းတော့ဘူးတဲ့ဟေရှာ36ရှစ်အငယ်ဆက်ရှစ်မှာပြောလဲဆိုတော့မရဏနိုင်ငံမှာတဲ့ဂုံတော်ကိုချီမွန်းတာမရှိဘူးတဲ့တေတဲ့လူတွေဂုံတော်မချီမွန်းရဘူးတဲ့တွင်ထဲမှာဆင်းတော်သူဟာလဲတစ္ဆာကိုမမျော်လင့်ဘူးတဲ့အဲ့တော့ကြောင့်တေချင်းဆိုတာခေတ္တအိတ်ချင်းဖြစ်တယ်ခေတ္တအနာယူချင်းဖြစ်တယ် တေချင်းဆိုပြီးတော့ချီးမွမ်းမယ်ဆိုတာမရှိဘဲနဲ့ကျွန်တော်တို့အသက်ရှင်နေချိန်မှာပဲဖရာကိုချီးမွမ်းနိုင်တယ်ဆိုတာနှုတ်ကပတ်တော်အနေနဲ့တိတိကျကျပေါ်ပြထားတာတွေ့ရပါတယ်ဟုတ်ကဲ့ပါရှင်တမန်ကျမ်းစာရောမြတ်ပါဦးတေချင်းကြောင်းနဲ့ပတ်သက်ပြီးတော့ဖော်ပြထားတာတွေဘယ်လိုမျိုးပုံဆောင်ထားတာတွေရှိပါသေးလဲရှင်ကျွန်တော်တို့တက်တလောနဲ့ပထမဆောင်ခိုင်းလေးငယ်ဆက်သုံးမှာဘာပြောထားလဲ
chen de de ai dwa chao ai pyo de lu a bo no a tin lo di ma ti be ni chin nga nga lo ma shi bu de ai dwa chao di nya ma yesu khrist ko tan ya te de lu ha ai pyo de lo pyo de shin po lo a nei ne le ai pyo de lo pyo de chan lo nya ai pyo de kaung kaung ne ne chai chai ai nai de di ma ne mo lin de ka tha lai yin tanya long shin na ya lao ai da ha no 5 minutes 10 minutes เนี่ย อยู่ๆပဲဖြစ်တယ်အဲ့လိုပဲကျွန်တော်တို့လူသေးတွေအားလုံးဟာအိပ်ပျော်ခြင်းဖြစ်တယ်ကျွန်တော်တို့သေးတဲ့လူဟာဝိညာဉ်ကောင်းခင်မရောက်ဘူးသေးတဲ့လူရဲ့ဝိညာဉ်ဟာပကလထရီမရောက်ဘူးငရဲမရောက်ဘူးလို့ပြောလိုက်တဲ့ခါမှာလူဟာဝိညာဉ်မရှိဘူးလို့ပြောတာမဟုတ်ဘူးလူအနေနဲ့ဝိညာဉ်ရှိတယ်ဒါပေမဲ့ဝိညာဉ်တတ်တတ်ခန္ဓာတတ်တတ်မရှိပဲနဲ့ကပ္ပဦးကျန်းခိုင်းနဲ့ငယ်ခုနှ
khanda no yi we ma di ta ing le tha ma ni bi do no wi nyin ja kaung kin tet da ma hou be ne wi nyin yo khanda yo khana ta phyo ei bi do khrit do jwa la de kha ma atu de kwa no la ma phit par de hok ka ba shin hello so yin sia phyaw mat bi do bo no tan shin shin ho atet shin de kha ma tan shin phyaw mat de tu de kha bo no tu ro tu ro ria ho ti chin ne kin lut de atet shin chin go byan ya nai la sia ကျွန်တော်အနေနဲ့เนาะနဲ့နဲ့တဲ့အရာတစ်ခုကိုငါပြောပြအောင်မယ်တဲ့အိပ်ပြော်သလိုဟာတစ်ချိန်လုံးအိပ်ပြော်မှာမဟုတ်ဘူးတဲ့ခရစ်တော်ဒုတိယချိန်ကြွလာတဲ့ခါမှာခရစ်တော်အနေနဲ့တည်သလိုကိုเนาะယုံကြည်ပြီးတည်သလိုကိုနိုးမယ်နိုးတဲ့ခါမှာမျက်စိတမိတ်လက်တပြက်တည်သလိုအားလုံးထလာမယ်အသက်ရှင်သောယုံကြည်သူအားလုံးလည်းဒီတည်တဲ့ တေဘီထမြောက်လာတဲ့ယုံကြည်သူခရစ်တော်ရဲ့သားသမီးများနဲ့အတူတကွခရစ်တော်ကဘယ်လိုပြောင်းလဲပေးမလဲဆိုတော့မတည်နိုင်မအိုနိုင်မဖျားနိုင်တဲ့ဘဝဖြစ်အောင်မျက်စိတမိတ်လက်တပြက်များပြောင်းလဲပေးမှာဖြစ်ပါတယ်အဲ့အတွက်ကြောင့်အဲ့ဒါဟာဘာလဲဆိုတော့ဘုန်းတော်ဝင်စားခြင်းဖြစ်တယ်တခါတလေခုခေတ်မှာကျွန်တော်တို့လူသေးတဲ့ခါမှာ ဦးဘေသူတော်ဘေသူဘုန်းတော်ဝင်စားပြီဘုန်းတော်မဝင်စားပါဘူးကျွန်တော်ကြည့်လိုက်မယ်ဆိုရန်ကုန်မှာဆိုရေဝေးပါမယ်ရှိတယ်ကောင်းကင်လည်းမရောက်သေးဘူးငလည်းရဲလည်းမရောက်သေးဘူးခဏအိတ်တယ်အဲ့ဒီဘဝဟာเนาะခရစ်တော်ဒုတိယချိန်ကြွလာတဲ့ခါကြမှာဒီခရစ်တော်ကနိုးပြီးတော့အသက်ရှင်တဲ့ယုံကြည်သူအနေနဲ့လည်းမတည်နိုင်အောင်မအိုနိုင်အောင်မမားနိုင်အောင်ခရစ်တော်ပြောင်းလဲပေးပြီးတော့ ကျွန်တော်တို့အဲ့ဒီချိန်မှာဘုန်းတော်ဝင်စားပြီးတော့ဖျားပြင်ဆင်တဲ့နိုင်ငံတော်မှာထားဝရကျွန်တော်တို့စိုးစံရမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အဲ့ဆိုတော့ထာဝရအသက်ကိုရပ်နိုင်တဲ့နည်းတစ်ခုပဲရှိတယ်လို့ပြောတယ်အဲ့ဒီနည်းကဘယ်ဟာလဲဆရာကျွန်တော်ရှင်ယောဟန်ပထမစောင့်ခိုင်းကငယ်7-10မှာကြည့်တဲ့အခါမှာထာဝရအသက်ဆိုတာဖျားသခင်လူတိုင်းအတွက်ပေးပြီးပြီတခါတလေကျွန်တော်တို့အနေန
ခရစ်တော်ကျွန်တော်ကိုကယ်တင်တယ်ဆိုတာလောကအာဖရိကတိုက်အတွက်လက်ပါတယ်အာရှအတွက်လက်ပါတယ်ဥရောပတိုက်အတွက်လက်ပါတယ်အမေရိကအတွက်လက်ပါတယ်လူတိုင်းအတွက်ပါတယ်အဲ့တော့ကြောင့်ဖျားသခင်ကသူ့တားတော်ကိုပေးပြီတားတော်ဟာထာဝရတက်ကိုဖျားကဘယ်လိုပေးလဲဆိုတာတားတော်အဖြစ်ပေးတယ်အဲ့တော့ကြောင့်တားတော်ကိုရတယ်လူဟာထာဝရတက်ကိုရတားတော်ကိုမရတယ်လူဟာထာဝရတက်ကိုမရ လောကမှာကျွန်တော်အနေနဲ့เนาะဥပမာတထေးသားတယောက်နဲ့เนาะအပြိုမတယောက်လက်ထပ်လိုက်တဲ့ကာ तू က
တိတ်မချမ်းသာဘူးဆိုကြပါစို့ဒါပေမဲ့လက်ထက်တဲ့နေ့ကစပြီးတော့တထေးသားပိုင်တဲ့ပစ္စည်းအလုံးသူ့ပိုင်တဲ့ပစ္စည်းဖြစ်တယ်အဲ့လိုပဲဖရာသခင်အနေနဲ့ထာဝရတဲ့ကိုပေးပြီးသားတော်အားဖြင့်ပေးတယ်ထိုသားတော်ကိုကျွန်တော်ယုံကြည်လိုက်တာနဲ့လက်ခံလိုက်တာနဲ့ထာဝရတဲ့ကျွန်တော်ရရှိပြီးပြီဖြစ်ပါတယ်အဲ့တော့ကြောင့်ဒါဟာအမတန်မှဝမ်းသာစရာကောင်းတဲ့ဖရာရဲ့ဆုံးဖြတ်လို့မရတဲ့အဖိုးဖြတ်လို့မရတဲ့သာဝရအသက်လက်ဆောင်ဖြစ်ပါတယ်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။အာရန်နဲ့ဧဝကိုဖန်ဆင်းခြင်းကသူတို့ဟာဆိုရင်အသက်ပင်ရအသီးကိုစားနိုင်တယ်လို့ကပောက်ချန်ခင်းနှင်းအငယ်ကူမှဖော်ပြခဲ့ပါတယ်။ဒါပေမဲ့လူကိုပထမအဆုံးအပြစ်ပြူရန်နဲ့တပြိုင်နက်သူတို့ဟာဆိုရင်တည်ခြင်းအပြစ်ဒဏ်ကိုခံရပါတယ်။လူအပေါင်းဟာဆိုရင်အပြစ်ပြူတဲ့အတွက်လူသားအားလုံးဟာဆိုရင်တည်ကြရတယ်။ဒါပေမဲ့သခင်ယေရှုဟာဆိုရင်တည်ခြင်းဒီဟုသောအပြစ်ရဲ့ဒဏ်အပြစ်ရဲ့အဖိုးခါကိုပေးတော်မူတဲ့အတွက်ကြောင့်ကိုယ်တော်ရှင်ကိုယုံကြည်ကိုးစားပြီးတော့စကားတော်ကိုကျမတို့နားထောင်မယ်ဆိုရင်အစဉ်တည်ခြင်းအနေကျမတို့ကင်းလွတ်မှာဖြစ်ပါတယ်လူတွေဟာဆိုရင်တည်တယ်ဒါဟာဆိုရင်အိပ်ပျော်ခြင်းပဲဖြစ်ပါတယ်သခင်ယေရှုတပန်ကြွလာတဲ့အခါမှာဆိုရင်ကိုတော်ရှင်ဟာမိမိယုံကြည်သူတွေကိုနှိုးပြီးတော့ထာဝရအသက်ကိုပေးမှာဖြစ်ပါတယ်ကိုတော်ရှင်ကိုဆက်လက်ငင်းပယ်နေတဲ့သူများအတွက်ကတော့တည်လွင်ပြီးနောက်မျှော်လင့်ရန်မရှိပါဘူးဒါကြောင့်ကျွန်တော်တို့ဟာဆိုရင်ထာဝရအသက်ကိုရပြီးသခင်ယေရှုနဲ့အတူထာဝရထာဝစဉ်နေနိုင်ဖို့ရန်အတွက်ယခုပဲကျမတို့ရဲ့အသက်တာကိုသခင်ယေရှုထံစက္ကန့်အနံ့ကြပါစို့အခုချိန်မှာဆရာနဲ့ဆုတောင်းစက္ကန့်ကြအောင်ဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဤဖာလောကလူသားအားလုံးအတွက်ကိုရောရှင်သည်ထာဝရအသက်ကိုသားတော်အဖြစ်ပေးပြီဖြစ်သောကြောင့်ယေရှုတင်ပါ၏ထာဝရအသက်သည်သားတော်ကိုယုံကြည်ခြင်းသားတော်ကိုလက်ခံခြင်းအဖြစ်ရရှိနိုင်ပြီဖြစ်သောကြောင့်ယေရှုတင်ပါ၏ထို့အတွက်ကြောင့်သားတော်ကိုယုံကြည်လက်ခံတော်ပြီးတော်သူအလုံးသည်အဆုံးတိုင်အောင်ဆွဲကင်နိုင်မမဆရမူယခု၌ခရစ်တော်အားမိမိကတင်ပိုင်ရှင်နေနဲ့ယုံကြည်လက်ခံခြင်းမရှိတော်သူသေးတော်သူသည်ယေရှုအားမိမိကိုပိုင်ကတင်ရှင်နေဖြင့်လက်ခံခြင်းအားဖြင့်ထာဝရအသက်ကိုရရှိနိုင်ဖို့ရာမဆရမူပါ။အိုချင်းနာချင်းသေးချင်းနဲ့ကင်းဝေးပြီးကိုရောပေးတော်ကဘာတစ်မြေကြီးတက်၌သာဝရဆိုးဆာနိုင်သောသူများဖြစ်နိုင်ဖို့ရန်ကြားနာသောသူအပေါင်းကိုကောင်းကျိတ်ချပေးတော်မူပါခရစ်တော်၏နာမတော်ဖြင့်ကိုရောရှင်ကျွန်တော်တို့အားသာဝရအသက်ကိုပေးပြီဖြစ်သောကြောင့်ယေရှုတင်လက်ဆုတောင်းပါ၏ဖာအာမင်